ယောက်ျားတစ်ယောက်ကလမ်းခွဲရတဲ့အခါမိန်းမတွေလိုအလွယ်တကူလက်လွတ်မပေးနိုင်ဘူးဆိုတာသင်သိပါသလားအပြင်ပန်းမှာတော့သူဟာကြောက်ဆောင်တစ်ခုလိုမာကြောနေပြီမဲ့အတွင်းထဲမှာတော့အပိုင်းပိုင်းအစိတ်စိတ်ကြေမှုနေတာပါယောက်ျားတစ်ယောက်လက်လွတ်လိုက်ရပြီဆိုရင်သူဟာအမောင်ဆုံးအောက်ခြေအဆင့်ကိုအရင်ဆုံးရောက်သွားတတ်ပါတယ်သူဟာတိတ်တဆိတ်ထွက်ခွာသွားတာမျိုးမဟုတ်ဘူးပြင်းထန်တဲ့ရိုက်ခတ်မှုကိုတိုက်ရိုက်ခံစားရတာပါသူဟာတောင်းပန်လိမ့်မယ်အတနာခံလိမ့်မယ်ဘာမှပြောင်းလဲမှာမဟုတ်မှန်းသိရနဲ့မိန်မဲတဲ့စကားတွေကိုပြောနေမိလိမ့်မယ်ဒါဟာသူအားနည်းလို့မဟုတ်ပါဘူးတင်မရှိတဲ့ကဘာကြီးကိုသူစိတ်ကူးကြည့်ုံနဲ့တင်ကြောက်လန့်နေလို့ပါနေအောင်မှာတော့သူဟာအစင်ပြေနေတဲ့အအောင်ပြုံးပြမယ်အလုပ်တွေပုံမှန်လုပ်ပြမယ်ဒါပေမဲ့ညဘက်ရောက်ရင်တော့တင်စီက message ဟောင်းတွေကိုငေးကြည့်ရင်ဘယ်သူမှမကြားအောင်ခေါင်းအုံးပေါ်မှာတိတ်တဆိတ်ငိုကြွေးနေတတ်ပါတယ်ယောက်ျားတွေဟာတန်မာရမယ်နာကျင်မှုကိုထုတ်မပြောရဘူးလို့တင်ကြားခံခဲ့တဲ့အတွက်သူဟာတယောက်တည်းရင်းဆိုင်ပါတယ်သူ့တငယ်ချင်းတွေကသူ့ကိုနောက်ပြောင်ကောင်းနောက်ပြောင်မယ်ဒါပေမဲ့သူ့ရင်ထဲကစစ်ပွဲကိုတော့ဘယ်သူမှတကယ်မမြင်နိုင်ကြပါဘူးဒီနေ့မှတော့သူဟာဖုံးကိုစစ်ဆေးတာတွေရပ်လိုက်မယ်အဲ့ဒီအချိန်မှာသူနားလေသွားမှာကဘယ်သူမှအစားထိုးမရဘူးဆိုလားဘာပဲသူချစ်ခဲ့တယ်ဆုံးရှုံးခဲ့တယ်ပြီးတော့တင်ငန်းစာရခဲ့တယ်အဖြစ်တင်းတာတွေမရှိတော့ပဲကျေးဇူးတင်ခြင်းနဲ့သာနှုတ်ဆက်လိုက်တော့ပါတယ်ဒါဟာယောက်ျားတစ်ယောက်ရဲ့တိတ်ဆိတ်တဲ့နှုတ်ဆက်ခြင်းပါအကယ်၍တင်ဟာအခုလိုမျိုးခံစားနေတယ်ဆိုရင်စိတ်မပူပါနဲ့တင်တစ်ယောက်တည်းမဟုတ်ပါဘူး